Rakhine Bee na yate rao miu nega dita gan chao se jo lao ha sitwe miu go sibe ten shao mu yao shi ni cha baare wana kwa nyu dren pe po tha baare shen. Turo riha yate rao miu ni miya dita chiwa gani pikiri shi pahini ka twa pye la cha ra ba. Tamilu si jang gani chiwa duen wu winyang la ra chan akku lo twa pye la cha ra lo soare. Leshi ma lo sitwe miu liyang guan anni ka alo do bie bono yi cha ma kolo ni cha baare. Tin shang la jia du de ga ro de gu de phi ma wo chao da ma hou bei pan si bi nei set khan ya ma wo chao lo aku lo thwe pye la jia da lo pyo ba de so yin ga ma le en de lo ga so yin ga da ga tu do de la lo shin yin khana khana doukha pe de lo pha pha de ma chao ni ya de a chao ma lo en de lo ha tu do chong de ko chao lo ma ne wu shin ni la ba de chao tha da la ya yin tin naw myo ne wu pha ma ho chao tin lo ba le ho ha do ma သမင်းလာတော့ဦးဆောင်တို့ခဏခဏဖြစ်နေကြရဲအားအကြောင်းမသူတို့ဖမ်းတယ်နှိစတယ်သူတို့အမှန်တကယ်ပြောမယ့်ဟာဆိုတော့တိတ်ပွေးကိုကြောက်တာမဟုတ်ဘူးဖမ်းမယ်တာနှိစမယ့်ဟာကြောက်တာတမလို့စေချောင်းကဩဂုတ်လ၁ရက်နေ့ကမြတိတာရွာကိုရောက်ရှိလာတာဖြစ်ပြီးရွာသားတွေကအဲ့ဒီနေ့ကလေးကဘုန်းသူကြီးကြောင့်မှာတော့အဲ့ဒီနေ့ကြီးရပါတယ်အဲ့ဒီနောက်မှာတော့လုပ်ငန်းခွင်တွေကိုမတွန်းရေးကြတယ်လို့
ဝင်တယ်လို့မွေးပေါကနင်းကိုဝင်တီတူကလည်းပေါဝင်ပါတယ်အလုပ်ရှိလို့လည်းအလုပ်မလုပ်ရပါအခုလယ်သမားတွေလည်းလယ်ရှိလို့လယ်မလုပ်ရပါကျွန်တော်မှကိုပယံရလို့လည်းပယံမလုပ်ရပါလုံးမဲ့အလုပ်ကအလုပ်ပြတ်ပါတယ်တခုလည်းဘာမှလုပ်လို့မရပါကျွန်တော်မှတော့ပြန်လို့မရပါကျွန်တော်မှကြာဒီမှာအရှင်းမငန်းတလုံးပါပဲဒါကြီးနဲ့လည်းအဆေးအောင်မှနေရမှာစစ်တွေစစ်တွေဒီစစ်တွေဆေးရုံနဲ့ရမှာကျွန်တော်ကြံခဲ့မှာအားလုံးကိုပြန်ရဖို့တိုက်ပွဲတွေဖြစ်ပေါ်နေတဲ့နေရာကကြွေရွာတွေကိုရောက်ရှိလာပြီးကြွေရွာသားတွေအပေါ်မှာစစ်ရာဇဝင်းမှုတွေမကျူးလွန်ဖို့နှစ်ဖက်လက်နက်ကင်အဖွဲ့စစ်တွေကိုသင်္ကန်းတွေကမေတ္တာရက်ခံထားလာလေရှိပါတယ်ဒီအခုရခိုင်တပ်မတော်နဲ့မြန်မာစစ်တပ်စစ်ဖြစ်နေကြတယ်ပေါ့တိုက်ပွဲတွေဖြစ်တယ်ဆိုတော့ဒီပေါ်မှာတော့ဘာမှဝင်ရောက်ပြီးတော့မပြောလို့ပါဘူးကြောအနေနဲ့ပဲပြောချင်တယ်နှစ်ဖက်စစ်တပ်လုံးကမေတ္တာရက်ခံရှိပါတယ်စီရွေးမှုနဲ့မကျူးလွန်ပါနဲ့ဒီနေ့ပါကွန်ဗေးရှင်းကသမာဓာတဲ့ရှိမှုတွေလိုက်နာကြပါရောသားတွေကဒုက္ခမပေးပါနဲ့ဒေါ်ရင်းနဲ့ထိပဲဝင်ပြီးတော့ရာဇဝဲမှုတွေကိုမကျူးလွန်ကြပါနဲ့လို့မိတ္တရခန့်ချင်ပါတယ်တက်မလို့ဖက်ကတော့အဲ့ဒီဒေသတွေမှာလုံခြုံရေးတာဝန်တွေဆောင်ရွက်နေတာဖြစ်ပြီးမသင်္ကာတာတွေကိုစစ်စစ်မေးမြန်းနေတာရှိတယ်လို့ဆိုပါတယ်ပြီးကြတဲ့လပိုင်းကလည်းဘူတီတောင်နဲ့ရေတီတောင်မြို့နယ်ကဆွေးဝေးဆောင်တရားဝင်ခြင်းကစစ်တွေမြို့ကိုတင်းရှုံလာကြပြီးဒီဒီချင်းမှာတော့စစ်တွေမြို့ကိုဒုတိယအကြိမ်ဖြစ်ရောက်ရှိလာကြတာလို့ဆိုရမှာပါရခိုင်တပ်တော်အေးနဲ့မြမတပ်မတော်တပ်ပွဲတွေအကြောင်းရခိုင်ပြည်နယ်မြောက်ဘက်ကစစ်ပီရှောင်6000လောက်စစ်ပီရှောင်နေရပြီးအဖက်ဘက်ကနေလိုအပ်ချက်ရှိနေကြပါတယ်ကျွန်တော်ဝါနာခွန်ညိုသတင်းပေးပို့ထားတာပါ